ပြီးခဲ့တဲ့ Premier League ပွဲစဉ်ပြီးမှ Manchester United အသင်းဟာ Brighton အသင်းကိုနိုင်ရရှိခဲ့ပြီးတော့မပေးစရာရဲ့အဆင့်6နေရာလောက်ထိကိုတက်လှမ်းလာနိုင်ခဲ့တာဖြစ်ပါတယ်။ United အသင်းကလက်ရှိ Premier League ပွဲစဉ်6ပြီးမှ9ပွဲနိုင်ဒါတပွဲသေး3ပွဲရှုံးရမှတ်ကတော့16မှတ်အထိကိုရရှိထားပြီးတော့ထိပ်ဆုံးကဦးဆောင်နေတဲ့ Arsenal အသင်းနဲ့6မှတ်กว่าအမှတ်ပေးစရာအဆင့်6နေရာမှာရပ်တည်နေတာဖြစ်ပါတယ်။ Brighton အသင်းကိုနိုင်ရရှိခဲ့တဲ့ပွဲစဉ်ပြီးမှဆိုရင်နီးပြ Ruben Amorim လက်ထက်နောက်ဆုံးကစားခဲ့တဲ့3ပွဲဆက်ကိုအနိုင်ရရှိခဲ့တဲ့မှတ်တမ်းကောင်းကိုပထမဆုံးချိန်ရရှိခဲ့တာပါ။ဒါပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလပိုင်းနောက်ပိုင်း United အသင်းအနေနဲ့ Premier League မှာပထမဆုံးချိန်3ပွဲဆက်နိုင်ပွဲကိုရရှိခဲ့တာလည်းဖြစ်ပါတယ်။ဒီ Brighton အသင်းကိုနိုင်ရရှိခဲ့တဲ့ပွဲပြီးမှဆိုရင် United ပရိသတ်တော်များကသူတို့အသင်းဟာတန်းစင်းစုံမှာရုန်းကန်နေရတဲ့အသင်းအလဲလက်အသင်းအနေထားကနေပြီးတော့ Champions League ကိုစိန်ခေါ်နိုင်တဲ့အသင်းအနေထားที่ပြန်လည်တက်လှမ်းလာနိုင်တဲ့ Champions League ကိုဒီဟာဒီမှာ United အသင်းရရှိသွားနိုင်တယ်ဆိုပြီးတော့ပြောဆိုမှုတွေရှိလာခဲ့ပါတယ်။ United အသင်းနိုင်ခဲ့တဲ့3ပွဲကိုပြန်ကြည့်မယ်ဆိုရင်လည်းတန်းတန်အသင်းထဲမှာချိန်ဆွာနေပါတယ်ဆိုတဲ့ Sunderland လက်ရှိ Champion လီဗာပူးတဲ့သူတို့အသင်းနဲ့တွေ့တိုင်းအမြဲတမ်းဒုက္ခပေးနေကြဖြစ်တဲ့ Brighton အသင်းကိုနိုင်ရရှိခဲ့တာကြောင့် United ပရိသတ်တွေရဲ့မျှော်လင့်ချက်တွေကအခုလိုမျိုးမြင်မာနေရဆိုတာကလည်းတွားပြီးတော့ short တက်လို့မရပါဘူး။လက်ရှိချိန်မှာ United အသင်းဟာ Premier League အသင်းကြီး6သင်းထဲမှာဥရောပပြိုင်ပွဲမကန်ရတဲ့တင်းတော့အသင်းဖြစ်ပြီးတော့သူတို့အနေနဲ့တပွဲကိုအာရုံစိုက်နေတာပါ။ဒါပေမဲ့ကာရာဘောင်းဖလားပြိုင်ပွဲလည်းမရှိရကြောင်းဒီဂျားရဲမှာကစားမယ်ကာရာဘောင်းဖလားအတွက်ပွဲပန်းစရာလည်းမလိုပါဘူး။ဆိုတော့ United အသင်းရဲ့လက်ရှိအနေအထားနဲ့သူတို့ရဲ့အသင်းစိတ်သက်ယုံကြည်မှုအနေအထားအရ United အသင်းဟာ Premier League Champions ဆုကိုစိန်ခေါ်နိုင်တဲ့အသင်း Premier League Champion လောင်းအသင်းမှာထည့်သွင်းရမယ့်အသင်းလို့တော့ရေဘူးအားဖြင့်ကောက်ချက်ချလို့ရပါတယ်။ဒါပေမဲ့ United အသင်းမှာလိုအပ်ချက်တွေအများကြီးရှိနေပါသေးတယ်။အဓိကလိုအပ်ချက်ကတော့ United အသင်းရဲ့ကွင်းလယ်ပိုင်းမှာ United အသင်းရဲ့လက်ရှိကွင်းလယ် double ပြီးပေါ်မှာဆိုရင် Casemiro နဲ့ Bruno Fernandes တို့ကအဓိကအတွဲဖက်ပြင်ပွဲထွက်နေတယ်။ဒါပေမဲ့ United အသင်းဟာဒီဟာဒီကစားခဲ့တဲ့ Premier League ပွဲစဉ်9ပွဲမှာ16ဂိုးပေးထားရတယ်။အဲ16ဂိုးထဲမှာ Casemiro မရှိတဲ့အချိန်မှာပေးခဲ့ရတဲ့ဂိုးရေအတွက်က73ဂိုးရှိပြီးတော့ Casemiro ရှိတဲ့အချိန်မှာပေးခဲ့ရတဲ့ဂိုးရေအတွက်က3ဂိုးပဲရှိပါတယ်။ဒါကိုကြည့်ချင်းအပြင် United အသင်းရဲ့ကွင်းလယ်မှာ Casemiro ဟာအခရာကျနေတဲ့စာကိုကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်။ Casemiro ဟာအသက်အရွယ်အား United အသင်းအတွက်ပွဲချင်းမြေကစားဖို့ဖြစ်နိုင်မှု။ဒါကြောင့်လည်းဒီပြ Omeran ဝင်ကသူ့ကိုအခန်းအသတ်နဲ့ပွဲထုတ်နေပြီးတော့များသောအားဖြင့်မိနစ်60မိနစ်80လောက်သာအသုံးပြုနေတာကိုမြင်တွေ့ခဲ့ရတယ်။ Casemiro ထွက်ခွာသွားတဲ့အချိန်မှာသူ့ရဲ့နေရာကိုဝင်ရောက်ကစားခဲ့ကြတဲ့ Ugarte တို့ Mainu တို့ဟာ United အသင်းရဲ့ကွင်းလယ်ကိုဟန်ချက်ညီအောင်ဆွမ်းဆောင်ပေးနိုင်ခြင်းမရှိဘဲနဲ့ဒီခြေပါဂိုးတွေကျွန်တော်တို့အနိုင်ဂိုးတွေပြန်ပေးရတော့မြင်တွေ့ခဲ့ရပါတယ်။ Brighton ပွဲမှာဆိုရင် United အသင်းကမိနစ်60အထိကို3-0နဲ့ဦးဆောင်ထားနိုင်ခဲ့ပေမဲ့ Casemiro ထွက်ခွာသွားခဲ့ပြီးတဲ့နောက်ပိုင်းခြေပါဂိုး2ဂိုးပြန်လည်ပေးခဲ့ရတော့မြင်တွေ့ခဲ့ရမှာဖြစ်ပါတယ်။လက်ရှိချိန်မှာ Premier League ပွဲစဉ်9အထိရောက်နေပြီ။ရာသီဝက်ကာလာပြီးဆုံးဖို့တဲ့ Premier League ပွဲစဉ်က10ပွဲလောက်ထိကျန်နေတယ်။ဒီ10ပွဲမှာ United အသင်းအနေနဲ့အသင်းကြီးဆိုလို့ Spurs အသင်းတစ်သင်းနဲ့ကိုရင်ဆိုင်ရမှာက United အသင်းနဲ့အားစာချက်တစ်ခုဖြစ်လာနိုင်ပါတယ်။အဲ့တော့ဆိုတော့ Spurs အသင်းကိုဒါမဲ့နိုဝင်ဘာလထဲမှာပဲဝေကွမှာရင်ဆိုင်သွားရမှာပါ။ Spurs အသင်းရဲ့ပွဲစဉ်မှာ United အသင်းကတေလောက်ကစားပြီးတော့ Channel Premier League ပွဲစဉ်9ပွဲကိုရလက်ကောင်းတွေရရှိအောင်စွမ်းဆောင်နိုင်မယ်ဆိုရင်တော့ United အသင်းအနေနဲ့ရာသီဝက်မှာ Arsenal အသင်းကိုအနီးကပ်ဖိအားပေးနိုင်မယ်လို့တော့မျှော်လင့်လို့ရပါတယ်။နောက်တစ်ချက်က United အသင်းနဲ့ပတ်သက်ပြီးတတိထားပေးရတဲ့တစ်ခုကနောက်တန်းကအာယုံစိုက်မှုအားနည်းချက်တွေပါ။ဘုဒ္ဓမဆန်နီလန်စမန်ပွဲထွက်ပြီးနောက်ပိုင်း United ဟာ3ပွဲစလုံးကိုရာလုံးပြည့်နိုင်ရရှိထားလို့ဆန်နီလန်စမန်ဟာလည်းဒီ3ပွဲမှာကာဝယ်မှုပေါင်း10ကြိမ်နဲ့ပြုလုပ်ထားနိုင်ခဲ့ပေမဲ့လည်း United နောက်တန်းဟာတစ်ခါလေမှာအတော်လေးအင်အားလျော့နေတာကိုမြင်တွေ့ခဲ့ရပါတယ်။ဆိုတော့ United နောက်ခံကစားသမားတွေကတစ်ခါလေမှာပွဲကိုရော်ရဲနိုင်ပြီးတော့မပေးတဲ့ပေးတွေကိုဂိုးနေမပေးသင့်မဲ့နဲ့ပေးရတဲ့ဂိုးတွေများပြားလာတာကိုကျွန်တော်မြင်တွေ့ရမှာဖြစ်ပါတယ်။ Brighton နဲ့ပွဲမှာဆိုလို့ရှိရင်လည်း Danny Welbeck သွင်းယူခဲ့တဲ့ free kick လွဲရင်နောက်ခြေပါကိုတကူဟာမပေးတဲ့အနေထားနဲ့ပေးလိုက်တာပါ United နောက်ခံကစားသမားတွေရဲ့မန်းမကင်ကအတော်လေးကိုအာရုံစိုက်မှုရောနေတာကိုမြင်တွေ့ခဲ့ရပါတယ်။ဒါကြောင့် United အနေနဲ့လက်ရှိအချိန်မှာ Champions League ကိုစိန်ခေါ်နိုင်တဲ့အသင်း Champions လောင်းအသင်းဆင်းနေထဲဖို့တော့စောနေသေးတယ်ဆိုပေမဲ့လက်ရှိဇန်နဝါရီပြောင်းရွှေ့ကာလမှာကွင်းလယ်ကစားမတယောက်လောက်ခုံနိုင်ခဲ့မယ်ဆိုရင်တော့ United အသင်းကို Champions လောင်းဆင်းထဲမှာမထင်မနေထည့်သွင်းရတော့မှာဖြစ်ပါတယ်။ဒီလိုပြောရတဲ့အကြောင်းရှိပါတယ်။အဓိကအကြောင်းကတော့3ချက်ကြောင့်ပါ။ပထမတစ်ချက်က United အသင်းဟာကျန်တဲ့ Premier League ထိပ်တန်းအသင်းတွေနဲ့ရှင်လို့ရှိရင်တပွဲပဲကစားရတယ်။သူတို့အနေနဲ့တပတ်တာကာလကိုအနားရပြီးတော့ပွဲစဉ်တိုင်းကိုအသေးချာအာယုံစိုက်ကစားထားနိုင်တာကြောင့်ဒီဟာဒီမှာ Champions လောင်းဆင်းထဲကိုထည့်သွင်းတဲ့အသင်းတွေမှာပါဝင်နေပါတယ်။နောက်တစ်ချက်ကတော့ပြန်ပြန်အသင်းတွေရဲ့ခြေချော်မှုပါ။လက်ရှိ Premier League မှာ Arsenal အသင်းကလွယ်လို့ရှိရင်ကျန်တဲ့အသင်းတွေကပုံစံကောင်းပြသဖို့ရုန်းကန်နေရတော့ပါ။လက်ရှိမှာဘေးစရာရည်တည်မှုကိုကြည့်မယ်ဆိုလို့ရှိရင်လည်းအဆင့်1မှာ Arsenal အဆင့်2မှာ Bournemouth အဆင့်3မှာ Spurs နဲ့အဆင့်4မှာ Sunderland ကိုမြင်တွေ့ရမှာပါ။ဒါကိုကြည့်ချင်းအပြင်တကယ် Premier League ရဲ့ Champion လောင်းအသင်းတွေဖြစ်ကြတဲ့ Man City နဲ့ Liverpool တို့ဟာ United အောက်ကိုရောက်နေတာကိုကြည့်မယ်ဆိုရင် United အနေနဲ့ဒီဟာဒီမှာဒီအခွင့်အရေးကိုအမိအသုံးချနိုင်မှုလိုအပ်ပါတယ်။နောက်ဆုံးတစ်ချက်ကတော့ United အသင်းရဲ့ကစားသမားတွေရဲ့စိတ်ဓာတ်နဲ့စိတ်ဆန္ဒပြင်းပြမှုပါ။ United ဟာအခုဆိုရင်သူတို့ရဲ့နီးပြတဲ့ Ruben Amorim လက်ထက်မှာပထမဆုံးအကြိမ် Premier League 3ပွဲဆက်နိုင်ပွဲရရှိခဲ့ပြီးတော့စိတ်ဓာတ်အဟောင်းအကောင်းဆုံးအနေထားမှာရှိနေပါတယ်။ဒီစိတ်ဓာတ်အဟောင်းကိုအကောင်းဆုံးထိန်းသိမ်းထားနိုင်မယ်ဆိုရင် United အသင်းအနေနဲ့ဒီလက်ချန်ရာသီဝက်ကိုအကောင်းဆုံးဖြတ်သန်းနိုင်ပြီးတော့ Premier League Champion ဆုမရဘူးဆိုရင်တော့မှ Champion League ဝင်ခွင့်လောက်ကိုတော့တေချာသွားရလို့ကျွန်တော်ကတော့သုံးသပ်မိပါတယ်။ပရိသတ်ကတော့ United လက်ရှိပြသနေတဲ့စွမ်းဆောင်ရည်နဲ့ခြေစွမ်းတွေရာသီကုန်မှာ Champion ဆုကိုစိန်ခေါ်နိုင်တဲ့အသင်းနဲ့ထည့်သွင်းစဉ်းစားသင့်ပြီလား။ဘယ်လိုများမှတ်ချက်ပေးချင်ပါလဲ။အောက်က comment မှာဆွေးနွေးသွားလို့ရပါတယ်။ Xbox ကနေတင်ဆက်ပေးနေပါတယ်ကျွန်တော်ကတော့အောင်ခန့်ပါ